You're a superhero. Video လေးမစခင်ကျွန်တော်ရဲ့နေပညာမျိုးတော့ YouTube channel လေးကိုလည်း subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ် video အသစ်တင်တန်းကြည့်လို့ခြင်းနဲ့ဆိုရင်တော့ဘေးနားအကောင့်လေးကိုလည်းနှိပ်ပေးတော့မေတ္တာရပ်ခံချင်ပါတယ် 1 2 3 come on နေပညာမျိုးတော့မှပြန်လည်ကြိုးဆိုပါတယ်ကျွန်တော်ပေါ့နော်ဒီကိုပန်ကျူအောင်ကုတ်တစ်ခုပြုတ်လို့မယ်ဆိုရင်ကျွန်တော် website တွေပါတယ်ကျွန်တော်ဝင်စရာမလိုဘူးတခြားကျွန်တော် hardware တွေပါတယ်ကျွန်တော်မလိုဘူးเนาะကျွန်တော်လိုအပ်တာကတော့ဒီ software တစ်ခုပဲကျွန်တော်လိုအပ်ပါတယ်ဒီ software လေးကိုကျွန်တော်ဒီ to upgrade တော့ကျွန်တော်မြင်ရပါတယ်အဲဒီ software လေးကိုကျွန်တော်ဒီ Play Store မှာပဲအလွယ်တကူသွားပြီး download ရတယ်အဲဆိုရင်ကျွန်တော်ဒီ software download နည်းလေးကိုကျွန်တော်ပြပြပါမယ်ကျွန်တော်ဒီ Play Store ထဲဝင်လိုက်မယ်ပြောရရင်ဒီ Play Store ထဲမှာပေါ့နော်ဒီ search bar မှာကျွန်တော်ရိုက်ရှာရမယ် 2R creator ဆိုပြီးကျွန်တော်ရိုက်ရှာလိုက်ပါ 2R maker ပေါ့နော် 2R maker ဆိုပြီးကျွန်တော်ရိုက်ရှာလိုက်မယ်အဲကြရင်မှာကျွန်တော် software တွေအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်လက်ရှိအသုံးပြုနေတဲ့ software လေးနဲ့ပဲကျွန်တော်လုပ်ပြပါမယ် 2R maker ပေါ့နော်ဒီ lemon ပုံစံလေးအဲဒီ software လေးကိုတွေ့ပြီးဆိုရင် download လုပ်လိုက်ပါ download ပိုင်းဆိုရင်တော့ install လုပ်လိုက်ပါ install လုပ်လိုက်ရင်ဒီလို open လေးပေါ်လာပါလိမ့်မယ်အဲကြရင်အဲဒီ application တွေတော့ကျွန်တော်ဝင်လိုက်ပါကျွန်တော်အခုအသုံးပြုနေတယ်ကျွန်တော်ပြပြပါမယ်ဒီ application တွေတော့ကျွန်တော်တစ်ချက်ဝင်လိုက်မယ်ဟိုကကျွန်တော်ဒီမှာပေါ့နော်ဒီမှာဆိုရင်ကျွန်တော် QR code လုပ်လို့ရပြီအဲဆိုရင်ကျွန်တော် QR code လုပ်ဖို့အတွက်ဒီမှာကျွန်တော်အခုမျှပြတဲ့နေရာမှာကျွန်တော်တို့ link ထည့်ရမယ်ပေါ့နော်ဥပမာအနေနဲ့ပြောရင်ကျွန်တော်ဒီကိုယ့်ရဲ့ဒီ YouTube channel ကိုQR code လုပ်ချင်တယ်အဲကြရင်ဒီ YouTube channel ရဲ့ link ကိုကျွန်တော်တို့ဒီမှာလာချပေးရမယ်တကယ်လို့ကျွန်တော်ကဒီ Facebook account ရဲ့QR code လုပ်ချင်တယ်ပေါ့နော် Facebook account ကို QR code လုပ်ချင်တယ်အကြရင်ဒီ Facebook account ရဲ့ link ကိုကျွန်တော်လက်ထားပြရမယ်အဲဆိုရင်ကျွန်တော်ခုမှအနေနဲ့ဒီ Facebook profile ကိုပေါ့နော် QR code လုပ်တဲ့နည်းလေးကိုကျွန်တော်ပြပေးမယ်အဲဆိုရင်ကျွန်တော်ဒီမှာ link ချဖို့အတွက်ကျွန်တော်ရဲ့ Facebook profile ရဲ့ link ကိုကျွန်တော်ထောက်ရမယ်အဲဆိုကျွန်တော်ဒီ Facebook ထဲဝင်မယ်ပြီးသွားရင်ဒီကိုယ့်ရဲ့ icon ပုံစံလေးကိုထားမယ်ဝိုင်းဒီအဆက်30လေးကိုကျွန်တော်ဝင်မိလိုက်မယ်အကြရင်ဒီမှာ copy link ဆိုတာရှိပါတယ်အဲ copy link ကိုကျွန်တော်ကူးလိုက်မယ်ကူးပွားရင်ခုနကကျွန်တော်ပြောခဲ့တဲ့ဒီ link ချတဲ့နေရာမှာပေါ့နော်ဒီ link ချတဲ့နေရာမှာကျွန်တော်တို့သွားပြီးတော့ချပေးရမယ်အဲ့တော့အနေနဲ့တစ်ချက်နဲ့လိုက်မယ်ပြီးသွားရင်နည်းနည်းလေးဖိလိုက်မယ်page ဆိုတာပေါ်လာပါလိမ့်မယ်အကြရင် page ဆိုတာလေးကိုနှိပ်ပေးလိုက်ရပါပြီအကြရင်ဒီမှာအစင်းအောင် quality နဲ့ create QR code ဆိုတာရှိပါတယ်အဲ့တော့တစ်ချက်နှိပ်ပေးလိုက်ပါအဲ့ဆိုရင်တော့ဒါ QR code ရှာပါဖြစ်ပါတယ်ဒါကျွန်တော်တို့ channel QR code ပါဒီ QR code ကိုကျွန်တော်ဟာဒီအကြောင်းမလို့ခြင်းပေါ့နော်ကျွန်တော်အကြောင်းပြောင်းနေလိုက်ရတယ်အကြောင်းပြောင်းနေရင်တော့ဒီမှာဆိုရင်ဒါ background color ပေါ့နော်သူကနောက်ခံအကြောင်းဒါကျတော့ QR code color QR code အကြောင်းပေါ့နော်အဲ့တော့ကျွန်တော်ပြောင်းကြည့်လိုက်မယ် background color ကိုကျွန်တော်အဖြူထားလိုက်မယ်QR code ကိုကျွန်တော်အနီထားလိုက်မယ်ပေါ့နော်အနီထားမယ်အဲ့ဆိုရင်ကျွန်တော်ရပါပြီဒီမှာဆိုရင် QR code ကအနီ background color အဖြူပေါ့နော်ကျွန်တော်အဲ့လိုမျိုးနဲ့ကျွန်တော်လိုချင်တဲ့အကြောင်းပြောင်းလိုက်ရပါတယ်အဲ့ဒီမှာဆိုကျွန်တော် QR code အမဲပြန်ပြောင်းမယ်အမဲပြန်ပြောင်းလိုက်မယ်ဒါဆိုရင်တော့ဒါကျွန်တော်ကပုံမှန် QR code ပေါ့နော်အမဲနဲ့အဖြူဆိုပုံမှန် QR code ဖြစ်ပြီအဲဆိုရင်ကျွန်တော် QR code လုပ်ပါပြီဆိုရင်အဲ့ဒါလေးကို save ရမယ်ပေါ့နော်ဒါလေးကို save လိုက်မယ် save ဆိုတာလေးရှိရအဲ့ဒါလေးကိုနှိပ်ပြလိုက်မယ်ပြီးရင်ဒီမှာ okay လေးရှိပါတယ် okay လေးကိုနှိပ်ပြလိုက်ပါဒါဆိုတော့ကျွန်တော်ရဲ့ gallery ရောရောက်ပြီပေါ့နော်ကျွန်တော်ရဲ့ gallery ရောရောက်ပြီလားမရောက်ပြီလားကျွန်တော်တော့တစ်ချက်ကြည့်ကြည့်မယ်အဲ့ဒါဆိုရင်ဒီမှာဆိုရင်မရောက်သေးဘူးပေါ့နော်ကျွန်တော်ကဒီ gallery ရောလုံးဝမရောက်သေးဘူးအဲ့တော့ကျွန်တော်ကမရောက်သေးဒါ error ဖြစ်တာပေါ့နော်မရောက်သေးဘူးဆိုတော့ကျွန်တော်ဒါလေးကိုတစ်ချက် screenshot ကျွန်တော်ရိုက်လိုက်မယ်screenshot ကြပြီးတော့ပဲကျွန်တော်ထားလုပ်လိုက်မယ်ပေါ့နော် screenshot လိုက်မယ်အဲ့ဒါဆိုရင်ဒီမှာ screenshot တွေကိုကျွန်တော်ဝင်သွားပါပြီဒီပုံလေးကအဲ့ဒါဆိုရင်ကျွန်တော်ရပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ပြုလုပ်ခဲ့တဲ့ဒီ QR code ကQR code သုံးလို့ရတာသုံးလို့မရတာစမ်းသပ်မယ်ပေါ့နော်စမ်းသပ်ဖို့အတွက်ကျွန်တော်ရဲ့ဖုန်းထဲမှာရှိတဲ့ဒီ QR code ဖတ်တဲ့ဥစ္စာလေးတွေကိုကျွန်တော်ဝင်လိုက်ပါတော့ဒီ QR code ဖတ်တဲ့ဒီ scanner application တွေကိုကျွန်တော်ဝင်လိုက်ပါတော့ဒါကတော့ကျွန်တော်ရဲ့ဖုန်းထဲမှာရှိတဲ့ဒီ QR code ဖတ်တဲ့ scanner လေးမို့လို့ကျွန်တော်ဒီရဲဝင်လိုက်မယ်ဝင်မှရင်ကျွန်တော်ခုနကဟို screenshot ရိုက်ခဲ့တဲ့ဓာတ်ပုံလေးကိုကျွန်တော်ရိုက်ပြီးမယ်ဒီမှာကျွန်တော်ခုနကscreenshot ရိုက်ခဲ့တဲ့ဓာတ်ပုံပေါ့နော်ဒါခုနကကျွန်တော် screenshot ရိုက်ခဲ့တဲ့ဓာတ်ပုံလေးအဲ့ဓာတ်ပုံလေးကိုကျွန်တော်QR code ဖတ်လိုက်မယ်ပေါ့နော်ဖတ်ကြည့်လိုက်မယ်အဲဆိုကျွန်တော်ရဲ့ဒီ Facebook profile ကိုတန်းရောက်သွားလားမရောက်သွားလားကျွန်တော်ကြည့်လို့ရပြီပေါ့နော်အဲကျွန်တော်ခဏစောင့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့ Facebook profile ကိုတန်းရောက်သွားပြီဒီမှာဆိုရင်ဒါခုနကကျွန်တော်ယူခဲ့တဲ့Facebook account ရဲ့ profile ပေါ့နော်ဒီ Facebook account ရဲ့ profile ဒါကတော့ကျွန်တော်တို့ဒီ QR code ဖတ်လိုက်လို့ကျွန်တော်ရဲ့ဒီ Facebook account တွေကိုရောက်သွားတဲ့ဥစ္စာလေးပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့လောက်ခဲ့တဲ့ QR code ကအသုံးဝင်တယ်အဲဆိုရင်ကျွန်တော်ဒီတငယ်ချင်းတယောက်ကကျွန်တော်ရဲ့ account ကိုရှာမတွေ့လို့ပဲဖြစ်စေဒါမှမဟုတ်ဒီပေါ့နော်အလွယ်တကူသွားလို့ရတယ်ပေါ့နော်တနည်းပြောရင်ဒီ QR code ကိုကျွန်တော်ဖတ်လိုက်တဲ့အပြင်ကျွန်တော်လိုက်ရှာကြမလို့တော့ကျွန်တော်အလွယ်တကူသွားလို့ရပါတယ်ဒီ
ဒီနေ့ဒါလေးကတော့ကျွန်တော်ဒီနေ့ပြုလုပ်ပေးခဲ့တဲ့ QR code လုံးလေးဖြစ်ပါတယ်ဒီနေ့လေးကိုကြိုက်နေတဲ့မယ်ဆိုရင်လည်းကျွန်တော်နေပညာမျိုး YouTube channel လေးကို subscribe နှိပ်ပေးသွားကြပါဒီဗီဒီယိုရဲ့အောက်မှာ subscribe ဆိုတဲ့အနီရောင်စာလေးရှိပါတယ်အဲအနီရောင်စာလေးကိုနှိပ်ပေးခြင်းဖြင့်ကျွန်တော်ရဲ့နေပညာမျိုး YouTube channel လေးကိုလည်း subscribe များများအောင်ကူညီပေးကြပါပွားရင်တကယ်လို့ကျွန်တော်ရဲ့ဗီဒီယိုကကျွန်တော်ရဲ့ channel လေးကတင်တဲ့ဗီဒီယိုအသစ်တွေကိုကြည့်ရှုနေရဆိုရင်အဲဒီ subscribe ဆိုတဲ့အနီရောင်စာလေးရဲ့ဘေးနားမှာခေါင်းလောင်းပုံစံလေးပေါ်လာပါလိမ့်မယ်အဲဒီခေါင်းလောင်းပုံစံလေးကိုပါနှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ channel ကတင်တဲ့ဗီဒီယိုတွေကိုဗီဒီယိုတကူနဲ့ကြည့်ရှုလို့ရပါမယ်ဒီဗီဒီယိုလေးကိုလည်းအဆုံးထိလက်ကြည့်ပေးခဲ့တဲ့မိတ်ဆွေတွေတကယ်ချင်းအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ